အားလုံးပဲမင်္ဂလာပါရှင် Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့မြန်ရစာတက်ပြီးကျွန်ုပ်နဲ့မန္တလာပရိယေဆိုတဲ့ရုပ်ပြကတ်တုန်းလေးရဲ့အပိုင်းသုံးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် Author နဲ့အတူမိန်းမတစ်ယောက်တကားဝမှာပေါ်လာတယ်လက်ထဲမှာလည်းကိုင်းခုတ်ထားတဲ့ချောင်းကအယောင်တက်လက်လက်ရှင်ရှင်တော့ဘသူတွေလဲကျုပ်တို့မသိပဲတဲဖို့တက်နေတဲ့အပြင်မျိုးစေးတက်ရောက်မဲ့အသီးတွေကိုလည်းအကုန်စားပစ်တယ်လူရန်ကားတွေဟင်အမလေးသမီးတွေဟင်းတွေလည်းကုန်နေပါရောလားนี่นี่บ้างขะมยากะบะตุเลยบะลูลีลีจุกกูบะตุเลยเด้ตะคูกะลุเปียหิเนตะดอดาจุกตุเตตุจุกตุเตไห่จุกตุอะยัวเร่มามะเนเวดีหน้ามาก้ายลาลุเนจาดาตอจุกเยจุกหยอกจาเยคลีรุเยจุกญะมะรีอมองเนเนหาสกาชีเดจุกตุอคุ่ยมะผุเวชินโนเต้บอตัดเนบิอะซาตอกตุป่ายซูป่ายเนเนซ้าเป็ดดาบาตะบอเลยเปียวซันเปียวจาซันอะคูมาบาโฮโฮลุเนียรองကျောက်ယောက်ျားနဲ့မောင်ဖွားတွေရောက်လာရင်ရှင်တို့ဇက်အပြုတ်ပဲမှတ်မိမကြီးရဲ့စကားကြောင့်အားလုံးရဲ့မျက်နှာကဇီးရွက်တတရှိရော်တယ်ကျွန်တော်လည်းအဖွဲကောင်းဆောင်ပြီးဒီကိစ္စကိုတာဝန်ယူဖြေရှင်းရတော့တယ်ဒီမှာမှကြီးကျွတ်တို့ဟာလူရန်ကားတွေမဟုတ်ပါဘူးကျွတ်တို့နာမည်ဘယ်သူလဲဆိုတာသိရလားမသိဘူးအားရှိစရာပဲညံ့ပါဗျာမြမပြီတလွန်ဖိတ်ဖိတ်တောင်းအောင်ကြော်ကြားတဲ့မြန်ရစာတွတ်ပြီဆိုတာကျွန်ုပ်ပဲဗျာအတင်းကိုပြောပြနေပါလားဂုံနဲ့ဒရက်နဲ့အချီအနေနဲ့ကောင်းပြအခုလဲခမရအဖိုးခွင့်ပြုခဲ့လို့စားတာတောက်တာသိရလားအလိုတော်ကျုပ်အဖိုးကျွတ်မိသားစုမှာအဖိုးရွယ်တာမပါဘူးဘာလို့မပါရမှာလဲမလိမ့်နဲ့ကျွတ်ဒီတဲမှာထိုင်ပြီးတဲရှင်ကိုမျှော်နေတော့ခက်ပင်ပဲအဖိုးကိုတူရှောက်လာတယ်။ "तू ကစားခွင့်ပြုလို့ကျွန်ုပ်တို့ကစားတာပြဟွန်း"ကျွန်ုပ်စကားကြောင့်မိမကြီးမှတွေ့ကနေဖြစ်သွားကထီဆန်ဥအိန္ဒရာကိုပြောတာဖြစ်ရမယ်။ဒီအဖိုးကြီးကကျုပ်တို့နဲ့ဘာမှမတော်ဘူး။စိတ်မနှံ့လို့တွားကြင်ရတွားနေအဖိုးကြီးတော့မိမကြီးစကားကြောင့်ကျွန်ုပ်တယောက်မျက်နှာတယောက်ကြည့်မိကြတယ်။စားထားမိတဲ့အစာများပင်ပြန်အထွက်ကျန်စိဖြစ်ပေါ်လာမိတယ်။ကောင်းပြီလေ။ရှင်တို့ဒီမှာနေကြအောင်။ကျုပ်ယောက်ျားခေါ်လိုက်အောင်မယ်။ရှင်တို့သူနဲ့ရှင်သူမကြည့်နဲ့လူကတော့မိမကြီးကချင်းချောက်စကားဆိုရင်တော်ရဲကိုပြေးဝင်သွားတယ်။ဆရာတော်ဘယ်နဲ့လောက်ကြမလဲ။သူ့ယောက်ျားရောက်လာရှင်းလို့လွဲပါမလား။နောက်နောက်ပြီးဒီရွာကလူတွေဟာလူမိုက်တွေများတယ်လို့ပြောတန်ကြားဖို့တယ်။ကျွန်တော်မှသူတို့တယောက်တစ်ပေါက်ပြောဆိုနေတာတွေကိုနားထောင်နေရင်ဘလို့ဆုံးဖြတ်ရမှာကိုစဉ်းစားနေခိုက်လူပြိုကြီးစောတင်မောင်ရဲ့ထက်ဆင်စကားကြောင့်အမျက်လုံးပြူးသွားရတယ်။ဟာငါရဲ့သမင်းတွေယူဆသွားတဲ့လူတွေအခုဘာတက်နိုင်သေးလဲ။ကလင်းငယ်တယောက်ပမာမခံပြောတဲ့စကားကြောင့်ကျွန်တော်ခံပြင်းမိပေမဲ့စိတ်ကိုချုပ်တီးလိုက်ပြီးတော့နေကြပါအောင်ခမရတို့ကဘသူတွေလဲအခုဘာလောက်ကြာလဲ။အောက်မှာမင်းတို့အပြက်မင်းတို့မသိဘူးလားကွာ။ငါတို့ကိုရန်စစော်ကားတဲ့အတွက်ထိုက်တဲ့အပြက်ချံကိုယူမလားလက်တုပ်ပြန်မလားကြိုက်တဲ့လမ်းကိုရွှေဘလားကလည်းကောင်းအတန်ဩဇာပြည့်သူမို့ထူထူဟာခေါင်းဆောင်ဖြစ်မယ်လို့ကျွန်တော်တွေးလိုက်မိတယ်ဟိတ်ကောင်ပေါ်တာချင်းမင်းပါဆက်ကိုပိတ်ပြီးငင်းငင်းနေစမ်းဘလားကြီးကိုဟောက်လိုက်သူကတခြားမဟုတ်ဘူးကျွန်တော်ပမာမခန့်ပြောနေတဲ့ကလေးငယ်ဟိတ်ကောင်နေမင်းတို့ကငါတို့ရှင်ပြိုင်မှုစိတ်ကိုထွက်ပြေးမယ်စိတ်ကိုငါလက်ကလွတ်မယ်တော့မထင်နိုင်နဲ့ကဲမင်းတို့လက်ထဲကတတိရှိတဲ့ကောင်ထွက်ခဲ့စမ်းငါနဲ့ချမယ်ချရဲရလားမလောက်လေးမလောက်စားကလေးငယ်တဦးရဲ့စိန်ခေါ်မှုဟာတီးမခံနိုင်လောက်အောင်ပဲဖြစ်ရတာမို့ဟဲ့ကောင်လေနင်နေရွယ်မတူလို့နော်နောက်တို့စကားကြောင့်ခြားတိတ်လေးမှာခွတ်ထိုးခွတ်လန်ပြောင်းလောင်ရှင်မောလိုက်ပြီတာပုကိုလာကလိနေပါလားအေးတခုတော့ဂတိပေးလိုက်မယ်မင်းကငါ့ကိုနိုင်သွားရင်ငါတို့မင်းကိုဘာမှမလုပ်ဘူးအေးမင်းရှုံးခဲ့ရင်တော့မင်းတို့အားလုံးကိုတက်ပြီးမြေမြုပ်ပြစ်မှာနော်ဘလို့လဲခြာရဲရလားအေးမင်းစကားတိပစင်မင်းလိုခလေးတယောက်နဲ့ဖက်ဖြစ်ရမှာဆိုတော့တိတ်ခါကြလာရဲကွာဒီမှာငါနမည်မှတ်ထားလက်ဝိတ်ကျော်နောက်တိုးဆိုတာငါပဲအားရှာလှပါပြီနောက်တိုးစကားမဆုံးလိုက်လီထဲမှာပြန်ဝဲလာတဲ့ခြေတစ်ဖက်ကနောက်တိုးရဲ့မျက်နှာကိုဖြောင်းကနေရိုက်ချလိုက်တယ်ကလေးငယ်လှူရှာမှုကမြန်လွန်းလာပါတယ်နောက်တိုးလဲကြရမှာလူလဲထားဖို့ပြင်ဆင်ပါပြီဒီတခါတော့နောက်တိုးဖလက်ပြသွားပြီပြန်မထနိုင်တော့ဒီကောင်ပြောလာချီလားနောက်တော့ဖြစ်ကြောင်းဝေခဲကစိတ်မထိန်နိုင်တော့ပဲပြေးထွက်သွားပြန်တယ်ဝေခဲကမြမတိုင်းပညာကိုကောင်းကောင်းတက်မြောက်သူတဦးဖြစ်ပါတယ်ဝေခဲကဒလက်ကျန်းတိုက်ခတ်ချေရာခြားတိတ်မာနာကိုတဆုပ်သေးစုံနေရတယ်ကိုလူရဲ့ဟန်ကြားတဲ့အဖြစ်ကိုမြင်ရလို့ကျွန်ုပ်မှဝမ်းသာအားရဖြင့်အော်ဟစ်အားပေးမိတယ်ဟုတ်ပြီကွာဝေခဲကခြားဖြစ်ကိုငွေခဲအသေးသာခြားဖြစ်ကျွန်ုပ်တို့ရဲ့အော်ဟစ်အားပေးတယ်မဆုံးလိုက်ဖို့ခြားတိတ်မာလေးထဲမှာတပတ်ကျော်ပြည့်ပြန်ဝင်လာပြီးငွေခဲကောင်းကိုဖနှောက်စာကျွေးလိုက်ချီရငွေခဲကအရက်စဲလုံးကိုတပြိုင်နက်တောက်မိသူလို့
ခွေးရိုင်လဲပြီးတော့မီးပေါ်ကိုလဲကျသွားပါရဲ့စမ်းကျင်တဲ့ကောင်ရှင်ထွက်ခဲ့ကြအောင်လေသွေးကြောင်နေကြပြီလားကလေးငယ်ရဲ့လောင်ပြောင်မှုကြောင့်ကျွန်တော်တို့မခံကြည့်မခံသာဖြစ်နေရစဉ်ကြောက်ခဲတလုံးကလေးတဲ့ဝေကနေဖြစ်သွားပြီးထိုချာတက်ရဲ့ကောင်ကိုတောက်ခနဲထိမှန်သွားတယ်သူ့ကောင်မှသွေးတွေဖြားကျလာတာကိုချာတက်ရဲ့တန်တော်ဖြစ်နေစဉ်ဘိုက်ကလေးမှာချာတိတ်ကိုလှည့်မြန်စွာခေါင်းအုပ်လိုက်ပြီးတော့တားကောင်ချုံလေးဖြင့်အပိုင်အနိုင်ချုပ်ကန်လိုက်ပါရယ်။တားကောင်ချုံလေးကတော်ရုံလိုမတက်ဘူး။မုတ်ဆိုးမှတက်တယ်။ရုံးဖို့တော့စိတ်မကူးလေနဲ့အသက်သာထွက်သွားမယ်လွတ်ဖို့တော့မရှိဘူး။အေးလွတ်ငေါ့လွတ်အေးနင်းကိုလွတ်စေခြင်းရဲ့နင်းလူတွေကင်ထားတဲ့ဓာတ်တွေကိုဒုတ်တွေကိုရှေ့မှာချခိုင်းလိုက်။ကောင်းပြီကောင်းပြီ။ဟဲ့လူတွေမင်းတို့လက်နက်တွေချလိုက်ကြ။ကျွန်တော်တို့လူစုကသူတို့မချခြင်းချခြင်းပြပစ်ချလိုက်တဲ့လက်နက်တွေကိုခတ်တက်တက်ပင်ကောက်ယူလိုက်ကြတယ်။လွတ်ငေါ့လွတ်တော့လေ။အေးလွတ်မယ်။ဒါပေမဲ့မင်းကိုဒီတိုင်းလွတ်ပေးလို့တော့မဖြစ်ဘူး။ဆရာတို့ရေဒီကောက်ချုပ်ထားဖို့ຫນွေကျိုးရှာခဲ့ဖြို့။ဟင်ຫນွေကျိုးနဲ့တော့ဖို့လို့လို့လား။လို့တယ်။ဒီကောက်ကကလေးမမဟုတ်တာ။တက်ကြီးပူလေးဗျ။ဒီလိုကိုလာဟိကောင်။မင်းလူတွေကိုဝါနှက်ပြန်လောက်နောက်ဆော့ခိုင်းလိုက်။အာဘဘဘဆိုင်လို့လေကွာ။ဆိုင်နာမဆိုင်နာမင်းလို့မဟုတ်ဘူး။ငါပြောတဲ့အတိုင်းသာလုပ်နှမလို့ရတော့အားနာတယ်ဘိုက်ကလေးကလေဘင်းကိုတွန်းညှက်လိုက်တာမို့လူပုလည်းဘာမှအထွတ်မတတ်တာတော့ဦးကျွန်ုပ်တို့လည်းຫນွေကျိုးတစ်ချောင်းကိုခုတ်ဖြတ်လာပြီးလူပုလေးကိုချီနှောင်ရင်တတိနဲ့လှုပ်ဆောင်ကြတယ်တတိမထားလို့လည်းမဖြစ်ဘူးကလေးငယ်လိုထဲမိထားခဲ့တဲ့လူပုလေးရဲ့တားရိတ်ခါရရှိချောင်းကိုတွေ့မြင်ခဲ့ရပြီမဟုတ်ပါလားခံခဲ့ရပြီဆိုပါတော့လူပုလေးရဲ့တည်ဤအော်တန်ကိုကျွန်ုပ်တို့အယားသာခံရင်နားထောင်နေစဉ်ကျွန်ုပ်တို့နဲ့ဝါရိုက်နောက်ဆုတ်ခိုင်းထားတဲ့လူပုလေးရဲ့လူတွေကနောက်မဆုတ်တဲ့အပြင်ရဲရဲကြီးရှေ့တိုးလာနေတာကိုတွေ့လိုက်ရှာပါတယ်။လူပုလေးရဲ့လူတွေကရှေ့ကိုတရွရွတိုးနေရမှရုတ်တရက်ရက်တန်သွားပြီးနောက်ကိုလှည့်ကြည့်လှည့်ကြည့်လုံနေကြရ။ကျွန်ုပ်လည်းသူတို့နောက်ကိုကြည့်လိုက်တဲ့အခါမှာတော့လွန်စွာမှဝမ်းသာသွားရတယ်။ဟာဘာရသေးဘယ်မှလဲဘာရသေးဒီကောင်နေနောက်မှာလေ။ဟိုမှာဘာရသေးကကျွန်ုပ်တို့ရှေ့ဟာကိုလှည့်မြန်စွာရှောက်လာနေတယ်။ဘာရတဲ့အနီရောက်လာတဲ့လူပုလေးများရဲ့လူတွေကပတ်ဆက်တုတ်ထိုင်ကလက်အုပ်ချီပြီးအယူသေးပေးကြတယ်။ဒုတ်တွေဓာတ်တွေနဲ့ဘလို့ဖြစ်နေကြလဲကွယ်။လူပုလေးကချိုးတော့ခံထားရတဲ့နေရာမှာလှမ်းအော်တယ်။ဘာရတဲ့ဒီကောင်တွေတပည့်တော်တို့ကိုမတရားလုပ်နေပါရဲ့ဖေ။ဟဲ့တပ်ဖို့နင်ငေါ့လင်းပြန်ပြီလား။နင်တို့သူတို့ကိုရှံပြူတာငါသိတယ်။ဒီလူတွေကဘာရတဲ့ရဲ့မိတ်ဆွေကြုံတိုင်းရွာကဥတွတ်ပေးဆိုတာပဲ။သူတို့ကိုတောင်ပေါ်မှာဈေးတီးတီးဖို့ဘာရတဲ့ရခေါ်လာတာကွာသူတို့ကလူကောင်းနေပါလူကောင်းနေဟုတ်လားလူကောင်းနေဆိုရင်တပည့်တော်တို့ထမင်းဟင်းတွေဘာလို့ခိုးစားကြတာလဲလို့လူပုလေးရဲ့စကားကြောင့်ဘာရတဲ့ကကျွန်တော်ကိုလှမ်းကြည့်ချင်ရာကျွန်တော်လည်းဖြစ်ချောင်းကုံစင်ကိုရှင်းပြလိုက်ရှာတယ်ကျွန်တော်ရှင်းပြလိုက်တာနဲ့လူပုလေးကတက်တချက်ခောက်ပြီးဒီအယူကြီးဝင်ရှောက်လိုက်တာ哦ဟဲ့တက်ဖို့ကိုထက်အတက်ကြီးရဲ့သူကိုဒီလိုမပြောရအောင်လေချက်ဘူးကတော့လေကျွန်တော်တို့လူစုလေတစ်ဖွဲ့နဲ့တစ်ဖွဲ့ခက်ဆောင်ဆောင်ပြုရင်ဘာရတိကြီးရဲ့နောက်မှာလိုက်သွားပါတော့တယ်ကျွန်တော်တို့မှာရှံပွဲကိုဆင်နွှဲထားတာမို့အတော်ကြီးကိုနှုံးချိနေတဲ့ဖြင့်ခရီးကလည်းပင်ပန်းလာပြီမို့ခြေလက်တွေကိုမနှဲပင်တည်နေရတယ်ဆရာတို့ရေလူကတော်တော်နှုံးနေပြီဗျဒီလေပစ္စည်းတွေတည်ပြီးတောင်ပေါ်တက်ရအောင်မယ်ဆိုတော့ဖြစ်ပါမလားဗျမင်းကလည်းစိတ်ပြော့လိုက်တာဖြစ်ရမှာပေါ့ကွာဟာနော်ကျွန်ုပ်မှာငွေခဲကိုအားပေးစကားပြောနေရပေမဲ့တကယ်တမ်းကျွန်ုပ်ကမှခြေလက်တွေမတည့်ခြင်းဖြစ်နေတာကတော့အမှန်ပဲတကကြီးတို့လည်းမောလာရောပေါ့ဟိုးရှင်နာဆိုရောက်ပါပဲရောက်အောင်မရောက်အောင်မကြမီကျွန်ုပ်တို့လည်းကြောက်တုံးကြောက်ခဲများနဲ့ပြည့်နှက်နေတဲ့ရေတခုငယ်လေးတစ်ခုနားကိုရောက်လာကြတယ်တာရလိုက်တာဆရာတော်ရဟုတ်ပါအမောကိုပြေးသွားတာပဲကိကိကဲတကတို့ဒီမှာခဏနားကြအောင်တင်ပါဘာရတဲ့ကကျွန်ုပ်တို့ကိုပြောပြောဆိုဆိုနဲ့တောင်းအုပ်တွင်ကိုဝင်ရောက်သွားပါတော့တယ်။ရတိကြီးကဘယ်သွားရလဲမသိဘူးနော်။မင်းကလည်းချုံပုတ်တဲဝင်သွားမှတော့အပေါ်ပါသွားတာနေမှာပေါ့။နားမရနားတာမဟုတ်ဘူး။ဆက်စုပါကွာ။တစ်ပင်ရင်ခေါင်းဆိုင်ပြီးတော့အနားယူမယ်ကြံ့ယုံရှိသေးတယ်။ဝေါင်းကနေအတန်နဲ့ကြီးတွေပေးပြီးတော့ခြုံတွေများချမှခုံထွက်လာတာကတော့ကြားကြီးသုံးကောင်။ကျွန်ုပ်တို့လူစုကဝယုံသုံးကဖြစ်ကြရချင်းပဲ။တပ်ပုတို့လူတိုက်ကအမြင်လာပြီစွာ။ရှိတဲ့ကိုတဝုံဝုံနဲ့ပြေးဆင်းသွားကြတယ်။ကျွန်ုပ်လည်းကျွန်ုပ်လူတွေကိုအော်ဟဲ့တတိပေးပြီးလှည့်မြန်တော့အဟုန်ဖြစ်အနည်းရှိတပင်ပေါ်ကိုပြေးတက်ရှာပါတော့တယ်။ပြေးကြဟိပြေးကြဟ။ဒါပေမဲ့ကျွန်ုပ်မှာတပင်အမြင်ပိုင်းကိုစံပတ်တက်နိုင်မယ်တန်လန်းကြီးဖြစ်နေရှာပါတယ်။အเจ้าမှာတော့တန်ချောင်းကကျွန်ုပ်ချက်တောင်းတွေကိုဖက်ဆွဲထားတာကြောင့်ဖြစ်ပါတယ်။ကျွန်ုပ်ကဆွဲချင်လို့မဟုတ်ပါဘူးဗျ။
နောက်တော့ကျွန်တော်ခေါဖတ်ထားတာ哦ဒုက္ခပါပဲကွာဒီပုံစံအားလုံးတော့ကြားစာဖြစ်ကုန်တော့မှာပဲနောက်တော့လွတ်ဆန်းကြားတကောင်ရဲ့အစွမ်းကိုသိနေတဲ့ကျွန်တော်မှာသူတို့ထက်စာရင်ပို့ပြီးတော့ကြောက်စဲဝင်မိတာကအမှန်ပဲကြောက်တယ်လို့တက်ပင်ပေါ်ဆက်တက်ဖို့ကလည်းဒင်းတို့နှစ်ယောက်ကိုလေးချိန်နဲ့မို့မဖြစ်နိုင်တော့ကျွန်တော်မှာဇောကြီးများပင်ပြန်ရချေပြီကျွန်တော်ကသာဇောကြီးပြန်နေတဲ့ဘိုက်ကလေးကိုလှမ်းကြည့်လိုက်တော့သူကကြားသုံးကောင်ကိုလက်ပိုက်ပြီးတော့ခက်အေးပင်ရက်ကျင်နေတယ်ကျွန်တော်လည်းတပည့်ကြီးအတွက်များစွာစိတ်ပူသွားတော့ဘိုက်ကလေးဘာလုပ်နေရလဲပြေးလေပြေးပြေးပြေးစရာမလိုပါဘူးဗျာဒီကြားတွေကကြားစစ်မဟုတ်ဘူးကြားအချောက်တွေဗျာကြားအချောက်တွေမယုံရင်ဆရာတော်သူတို့အမိတွေကိုကြည့်လိုက်ပါလားကြားဆိုတာတားကောင်တွေရဲ့အမိကိုမြေကြီးနဲ့ဘုံကနေဘုံကနေရိုက်တက်တဲ့ကောင်နေအခုဒီကောင်အမိတွေကိုကြည့်အိမ်ခွေးတွေလိုတခင်လာရင်ကြိုးတယ်လို့မျိုးအမီးလေးတွေတနက်နက်နဲ့တွေ့လာပြော့ဘိုက်ကလေးပြောမှကျွန်တော်လဲတေချာကြည့်မိတယ်မှန်ပါတယ်ဒီကြားတွေကလူနဲ့နေစမ်းမှုရှိတာကတော့အသေးအချာပဲကျွန်တော်ထင်ထားတယ်လို့ပဲခြုံတွေများချာမှဘာရက်တိကပြုံးရွှင်စွာပြဲထွက်လာပြီအေးငါထင်တော့ထင်တာမင်းတို့မျက်နှာနဲ့အားလုံးလန့်ကုန်ချတော့မယ်လို့ငါလဲကြိုမပြောထားမေ ਓ ဩမင်းကတော့ကြားမကြဘူးပေါ့လေဘာရက်တိကြားတွေကကြားအချောက်တွေပဲဘာကြောက်စရာလို့လို့လဲဟေးကောင်းကွာမင်းနဲ့တွေ့မှပဲငါကြားတွေလည်းအချောက်ဖြစ်ရတော့တယ်ကဲကဲအားလုံးလာကြဒီကောင်တွေကဘာရက်တိငငယ်လေးကလေးကမွေးထားတဲ့ကောင်တွေပါကြောက်စရာမလိုပါဘူးလာကြလာကြကျွန်ုပ်တို့လည်းခက်ရွံ့ရွံ့နေပြီဘာရက်တိနာချင့်ကပ်ကြပါရင်ကြားကြီးသုံးကောင်ကခွေးပေါက်တွေလိုပဲဘာရက်တိကိုတိုးခွေနေကြတယ်တောင်ချီကိုရောက်ခဲ့ပြီတောင်ချီကတာယာလွန်လာပါတယ်စမ်းချောင်းလေးတစ်ချောင်းကတောင်ကိုရှက်ခွေနေတယ်ရေတိမ်လို့တမောငယ်တွေမသွားလာနိုင်ပေမဲ့ဝါဖောင်ငယ်များဖြစ်တော့သွားလာနိုင်ပါတယ်ကဲမန္တလတောင်ချီတော့ရောက်ပြီကွယ်ဗျာဒါမန္တလတောင်ဟုတ်တယ်ဒါလူသူအရောက်ပေါက်နေလာတဲ့မန္တလတောင်ဆိုတာပေါ့မန္တလတောင်နမည်ကြီးလာတဲ့မန္တလတောင်ကမက်ဆောင်လွန်လာတယ်စားတာမဲ့ခီးတော့မဟုတ်ဘူးမန္တလတောင်ကတိမ်ထုများချာမှထဲဝါစွာဖြင့်စိုက်ကြည့်နေပုံကကြောချမ်းစရာပဲကောင်းပါတယ်။တောင်ချီမှာတဲတလုံးရှိနေပြီ။တဲအတွင်းမှာကအိုကေဘီးလက်မြေအဲ့တချောင်းတွေကိုတွေ့ရတယ်။ဘာရက်တဲ့ဒါရီအားလုံးတောင်ပေါ်တဲမှာလား။ဣပေါ်ဒီအတွက်လဲတကာတို့ကိုလှုပ်အားဒါနအလူခံခဲ့တာပေါ့။ဘာရက်တဲ့စကားကြောင့်ကျွန်ုပ်တွေ့ကနေဖြစ်သွားမိတယ်။တောင်ချီနီးမှာရွာလေးတွေရှိပါလျက်ဝေးလံလာတဲ့ကျွန်ုပ်တို့လိုရွာကမှအကူကြီးဘာကြောင့်တောင်းရတယ်လဲဆိုတာကိုပင်အဲ့ဒီရွာများမှာခိုင်းလို့မရလို့လား။တရာတရားမရှိလို့လားအဲဘာရတိကဥတ်တက်ပြီးတော့လို့ဝေးလံလာတဲ့လူတွေကမှရွေးပြီးတော့လှုပ်အားဒါနယူခိုင်းတယ်လဲဆိုတာကိုရှင်းပြရအောင်မယ်ဘာရတိစကားကြောင့်ကျွန်တော်ရှင်မှာဒိတ်ခနေဖြစ်သွားရှာတယ်ကျွန်တော်တွေးသမျှဘာရတိများကြိုသိနေရောတလားလို့စိတ်ထဲမှာမလုံမလေးဖြစ်ရတယ်ဒီလိုပါအခုဘာရတိတီမဲ့ဖယံကခက်ခက်ခက်ခဲပင်ပင်ပန်းပန်းနဲ့တီးရမယ်နောက်ပြီးမမြင်နိုင်တဲ့အန်ဒီယေရီကလည်းတောင်ပေါ်မှာရှိအောင်မယ်ဒီလိုတရားမယ့်ဖခင်မှာငွေအားဒါနမပေးနိုင်ကြပေမဲ့လုံအားဒါနကုသိုလ်လေးကိုတော့ပါသွားစေချင်တယ်လေ။ဒါကြောင့်လေဒီတောင်ချီတဝိုက်မှာရှိတဲ့ရွာတွေတရွာပြီးတရွာလုံအားဒါနအလူခံနေရတာပဲ။တင့်တင့်မပြီးခဲ့တဲ့လကထိတ်တုံးရွာသားတွေကိုမြူလေးရက်ကအုတ်ခဲတွေတဲတွေဘီးလက်မြေတွေကိုဝါဖောင်တွေနဲ့တဲ့ခိုင်းပြီးဒါတွေကိုတောင်ပေါ်ရှောက်အောင်ဒကာကြီးတို့အဖွဲ့နဲ့တပ်ဘူးတို့အဖွဲ့ကနိုင်တဲ့လောက်တာဝန်ယူ။ကျန်တဲ့ပစ္စည်းတွေကိုပဒါကုန်းရွာသားတွေကိုအလူခံထားတယ်။နောက်ပြီးတော့အားလုံးလှုပ်အားတွေပါတော့မန္တလတောင်ချေတဝိုက်မှာရှိတဲ့တကာတကာမတွေအားလုံးကုသူတွေရကြတာပေါ့ကွယ်။တကာကြီးတို့ကြုံနိုင်ရွာကုန်းမောင်ရွာတို့ဆိုတာဒီမန္တလတောင်ရဲ့အရှိန်နဲ့ဖယ်ဝေးပါမလဲ။ကုသူပါတဲ့နာပေါ့။ကျွန်တော်လည်းရတိကြီးရဲ့စကားကိုရင်ထဲမှာလိုက်လိုက်လဲလဲထောက်ခံမိတယ်။မှန်တယ်မှန်တယ်။ကျွန်တော်လိုမဟုတ်သူတယောက်ဖို့အခုလိုကုသူရှိမှဘလောက်ပဲပင်ပန်းပါစေ။လုံးတင်နေမဟုတ်ပါလား။အိုကေအလုံး90ကကြာလာတော့လေ။အတော်ထိတာဆရာတို့ရဲ့။ဘိုက်ကလေးပြောတာကလည်းမှမပါဘူး။ကျွန်ုပ်တို့မှာတောတောင်ထဲတားကောင်တေးရတာကလွေးလို့ယခုလိုပင်ပင်ပန်းပန်းအလုပ်မျိုးမလုပ်ဘူးပါဘူး။လက်ကြောမတင်တာသိပါ။ကျန်လူတွေကလည်းအိုကေတက်ချောင်းဘီးလက်မြေအိတ်တို့ကိုတက်နိုင်စီတဲကြတယ်။ကျွန်ုပ်တို့အုပ်စုကအယောက်30ကျော်တော့ရှိပြီလိမ့်မယ်။ဒါလောက်ပင်ပန်းမယ်မထင်ဘူး။ကုသိုလ်ရေးဆိုတာစိတ်ထဲမှာမှတ်ထားလိုက်ပင်မန်းနာရီအလူလူပျောက်သွားပါလိမ့်မယ်ပင်မန်းမှုကိုကိုရိကျုံမှပင်တောင်ပေါ်ဖျားများကိုတီးခဲ့ကြတဲ့ရှေးလူကြီးတွေရဲ့တရားတရားထက်တန်ပုံကိုတိုးတိုးပြီးတော့ကြီးညိုမိပါတော့တယ်
နိုင်ဝဲမြကြတော့ကတောင်မိုကိုကျွန်ုပ်တို့လူစုရောက်သွားတယ်။တောင်မိုလေးရဲ့လက်ဆံမှုမောပန်းနေတဲ့ခန္ဓာကိုအာရင်တက်တူနဲ့ပြန်လည်လန်းဆန်းလာစေပါရဲ့။ကဲဟေ့နားကောင်းနိုင်နားမနေကြနဲ့သူ့အေးသွားလိုက်ကြမယ်။လာနောက်တစ်ခေါက်ပြန်သေးကြစို့။ကျွန်ုပ်တို့လည်းပစ္စည်းတွေကိုသူ့နေရာနဲ့သူစုပေါင်းပြီးတောင်အောက်ကိုပြန်ဆက်မယ်အလို့။ဟာချကုန်ပြီချကုန်ပြီ။စူးစူးညံ့ညံ့အတန်တွေကြောင်းလှည့်ကြည့်လိုက်ရတန်ချောင်းနဲ့တက်လုံးတို့အဖွဲမှာလူတယောက်လုံထွေးတက်ပုတ်နေတာကိုတွေ့လိုက်ရှာပါတော့တယ်။ဆွေဆွေးကြပါဟာသူ့လူကိုလူမနှဲဆွေးနေရတယ်။တန်ချောင်းဘလို့ဖြစ်တာလဲ။ဘလို့ဖြစ်ရမှာလဲဒီကောင်ပေါ့ပစ္စည်းတွေတင်နေတော့နောက်ကနေမတိတတိနဲ့လိုက်စားနေလေ။ဟိတ်ကမင်းကငါမစားဘူး။ငါဘာသာငါပြောနေရကွာ။မင်းဘာသာပြောပြီမဲ့ငါ့ကိုစောင်းပြောနေရငါမသိဘူးမှတ်လို့လား။မင်းကိုဘလို့စောင်းလို့လဲ။ဘလို့စောင်းရမှာလဲ။ငါနောက်ကလိုက်ပြီးမင်းလားကွာတန်ချောင်းငါ့ကိုမင်းစီးထောင်းပေါ့။ငါလေရောက်မှတူနဲ့ရှိုက်ပြီးကွေးပြစ်မယ်လို့မင်းတလန်လုံးပြောလာခဲ့တယ်မဟုတ်လားအေးလေအဲ့ဒါဘာဖြစ်လဲငါထမ်းလာတဲ့တန်ချောင်းကိုပြောတာပဲဟေးပြောခွင့်မရှိဘူးကွာငါနာမည်ကလည်းတန်ချောင်းကွာတန်ချောင်းဟာမင်းနာမည်တန်ချောင်းဖြစ်တာနဲ့ပဲမပြောရအောင်မင်းကဖာမုံလို့လေဘာလဲသိကျန်လာလေကွာတပွဲတလန်ထက်ဆက်လိုက်ရအောင်တန်ချောင်းတို့ကဆောင်းချပြန်လေပြီဒီတစ်ချိန်ဖြစ်ရင်တော့သူ့အုပ်စုကိုအုပ်စုပါလာပြီအကျယ်ကျယ်မငိမ့်ဖွယ်ဖြစ်မဲ့ဂိမ်းပင်ဖြစ်ပါတယ်။ထို့အခိုက်ဝေါင္ကနေအော်မီတံများနဲ့အတူကျွန်ုပ်တို့ရှေ့ကိုရောက်လာတာကတော့ဟာကြားကြားကြီးတွေဟဲ့ကြားသုံးကောင်ကလူနဲ့နေဆက်ပြီးလိမ်မာတယ်ဆိုပေမဲ့မော်ဆိုးဖြစ်တဲ့ကျွန်ုပ်ဖို့ကြားသဘောနှောကျင်နေရမို့ကြောချမ်းမိတယ်။ကဲကဲနှစ်ယောက်လုံးစိတ်တွေလျှော့ကြပါ။ဒါကုတူရေပြုတ်နေတဲ့အချိန်မှာကဲပါတန်ချောင်းရစိတ်မဆိုးပါနဲ့တော့။သူကလည်းမသိလို့ပြောနေရပဲကွာမဟုတ်ဘူးလား။အော်မတိလို့ပြောပုံကကြည့်အောင်လေဗျာ။ဗားရဲ့တန်ချောင်းတန်ချောင်းမင်းဟာနှစ်မပီးရောက်ဖဖြစ်နေလို့တောင်မို့ထန်းကော်လာခဲ့ရတာနဲ့လေ။ဟွန်းထွက်ခိုက်တစ်ဖက်မှာအသက်ခက်ကြီးကြီးလူတယောက်ထွက်လာပြီးတော့တောင်းမှန်းလေ။ဒီကောင်ကလတက်ကပါဇက်တိတ်ပေါက်တက်ခဲ့ရပြောရင်ကောင်းဗျာ။စိတ်မဆိုးကြပါနဲ့။ကလတက်ကလည်းတန်ချောင်းကိုခက်ဖြစ်ဖြစ်မျက်နှာပေးနေ။ဟုတ်တယ်။ငါ့ကိုစိတ်မဆိုးပါနဲ့တန်ချောင်းရဲ့တောင်းမှန်ပါရဲ့။အဲမင်းမှာနှစ်မရှိမှန်းသိရတဲ့အတွက်လဲဝမ်းသာလာပါရဲ့။ရောက်ပါကြည့်ရဲ့ဘာကွာတန်ချောင်းကရွာထဲမှာနှမနဲ့ပတ်သက်လာရင်ဆက်ဆက်ထိခံသူမဟုတ်ဘူးအခုလိုအပြောခံလိုက်ရတဲ့အတွက်ကိုင်းကွာရောက်ပါအောင်တန်ချောင်းပြလွတ်လိုက်တဲ့အုတ်ခဲဟာကလတက်ထံကိုတက်တက်ကြီးပြေးဝင်သွားရကလတက်လည်းကမန်းကတန်းရှောင်းလိုက်တော့အုတ်ခဲဟာသူ့နောက်မှာရှိနေတဲ့ကြားတကောင်ရဲ့နှစ်ဖူးကိုဓာတ်ရိုက်ထိမှန်သွားတော့ကြားလည်းအလစ်မို့ခွေကနေလဲကျသွားတယ်ဟာပြဿနာပဲကြားမီဆွဲတာမဟုတ်ပဲကြားကောင်းခင်းနဲ့ထုမိပဲလဲကျသွားတဲ့ကြားကြီးကဖြက်ကနေချက်ချင်းပြန်ထလာပြီ။ခင်းနေပြစ်လိုက်တဲ့တန်ချောင်းထံကိုတလန်းချင်းတိုးကပ်သွားတယ်။တန်ချောင်းကကြောက်လန့်ပြီးစကားပင်မပြောတော့ကြက်ကြက်ကြားချင်းကျွန်ုပ်ကကြားရဲ့ခြေလန်းပုံကိုကြည့်ပြီးတန်ချောင်းအတွက်များစွာစိတ်ပူသွားမိတယ်။ဒီကြားရဲ့ခြေလန်းလှမ်းပုံမှာသားကောင်ကိုတွေ့လို့လှမ်းနေတဲ့ခြေလန်းများဖြစ်တာကြောင့်တွားတော့တွားဆိုမလားနဲ့ကျွန်ုပ်လည်းလက်တစ်ပြက်တစုံတစ်ခုကိုပြုတ်လို့ရန်ဆုံးဖြတ်လိုက်ရပါတော့တယ်။တန်ချောင်းပြေးဟာပြေးကြားရဲ့ရန်လိုချင်တဲ့အမှုရာကိုတွေးလိုက်ရှာလို့တန်ချောင်းအတွက်အစိုးရင်လုံကကျွန်တော်တတိပေးလိုက်တယ်။ဘယ်ကိုပြေးရမှာလဲဗျ။တောင်းကိုဆင်းပြေဖို့ကဖြစ်ဖြစ်ပါမလားဒီကောင်တွေကသုံးကောင်တောင်းဗျ။ကျွန်တော်ကဲပေါင်းစရာတို့ရဲ့တလေးဆန်ဆိုတာဘလောက်ပဲလိမ္မာတည်ဖြစ်စေတောစိတ်ကတခါတလေဝင်တက်တယ်။ကျွန်တော်လည်းအနည်းရှိတန်ချောင်းရှေ့တချောင်းကိုဖြတ်ခနဲလှမ်းယူလိုက်ပြီးတော့ကြားတင်ပါကိုထုံးလိုက်ရ။ဟာဘလို့လူတွေလဲဖုံးဆက်လိုက်ရမလား။ကြားမှာရုတ်တရက်မို့လန့်ပြီးချုံးပြစ်လိုက်ရ။တပ်ပူရိုအုပ်စုဘက်ကိုမျက်နှာမှုသွားပြီးတော့တပ်ပူရိုအုပ်စုကိုကြည့်ကဝမ်းကောင်းတန်ချင်းနဲ့မှန်ဖိနေတယ်။ကတုံးညက်ပတ်ပင်တန်ချောင်းကနီးရတပင်ပေါ်ကိုပြေးတက်သွားတယ်။ဟေ့လူကတုံးခမရဘလို့လွတ်လိုက်တာလဲ။ဟာကျွန်တော်ဘာလို့လွတ်လဲ။ဘာလို့ရမှာလဲ။ခမရကြားပင်ကိုတန်ချောင်းနဲ့ထိုးပြီးကျွတ်တို့ဘက်ကိုလှည့်ပေးလိုက်တာ။ဟာကြားကိုအဲ့ဒါလို့လုံးလို့ရမလားကွာ။မင်းထိုးကြည့်လေဟွန်း။အော်မင်းကဒီလိုလားရတယ်ရတယ်။ဒိုးဖွဲ့ကြီးတက်တက်တော့ကြားလိုက်မခံနိုင်ဘူး။မင်းတို့ပါကြားလိုက်ခံရအောင်ပြန်လို့ရမှာပဲလာသားပြောပြောဆိုဆိုဖြင့်တပ်ကူကညင်ညင်လေးထိုင်နေတဲ့တခြားကြားတကောင်ကိုအုတ်ခဲနဲ့လှမ်းပြလိုက်ရဖရားရေကြားမှာအတော်နာသွားဟန်ဖြင့်မှန်းပြလိုက်ပြီးသူ့ကိုခင်းနဲ့ထုထုငမိုက်သားကိုလှည့်ပတ်လိုက်ရှာတယ်လူအုပ်ကြီးမို့ကြားလဲမျက်စိလဲသွားဟန်ဖြင့်ကျွန်ုပ်တို့အုပ်စုဘက်ကိုမျက်နှာမူပြီးတော့မှန်းပြနေလိုက်တယ်ကြောက်စိတ်ဖြင့်လှုပ်လှုပ်ရွရွဖြစ်သွားတဲ့အာနုတို့လူစုအားကျွန်ုပ်ကဟဲ့ကောင်နေဘာမှဣန္ဒြေမပြတ်ကြနဲ့ခက်တစ်တစ်နဲ့ဒီကြားဘာမှမလုပ်ရဲဘူးအမခံကတော့ရှဲပါပဲဒီတေးကြရလားဆရာတို့ရဲ့ပြေးစရာရှိရင်လဲစောစောပြေးကြပါစို့လားပြေးစရာမလိုပါဘူးကွာ
ဒီကြားတွေကလူသားစားဖို့တဲ့ကြားတွေမဟုတ်တော့လူကိုလွယ်လွယ်ကူကူမတိုက်ခိုက်တတ်ပါဘူးဒါပေမဲ့သူတို့ကိုနာအောင်ဆက်လို့ရင်တော့တို့ကိုရှံပြုတ်မှာပေါ့ကွာဒါတလေးဆန်နိုင်ရဲ့တဘာဝပဲဒါဆိုရင်ဘလို့လုပ်ရပါဘာမှလုပ်စရာမလိုပါဘူးကိုလော့ကိုလုပ်ရုံပဲကဲကဲဘီလက်မြေအိတ်တွေအုတ်ခဲတွေတစ်တွေကိုတက်တက်ရရထက်ကြအားလုံးမှာကျွန်တော်ပြောတဲ့အတိုင်းကိုလော့ကိုလုပ်နေကြရကြားမှာကျွန်တော်တို့ကိုမန်ဖီနေရမှာတပ်ပုရောအုပ်စုဘက်ကိုလှည့်သွားပါတယ်တပ်ပုရောကလည်းဒုတ်တွေခဲတွေအတင့်ပြင်ကြတယ်တွေ့လားအတိညာမရှိတဲ့တလေးဆန်တွေတောင်မှရန်သူမိတ်ဆွေခွဲခြားတတ်တယ်အမှန်ပဲတပ်ပုရောကရန်လို့တော့သူတို့ကိုရန်လို့မှာပဲကျွန်တော်တို့ကရန်မလို့တော့သူတို့လည်းရန်မပြုတ်ပေါ့ကွာတနည်းပြောရရင်တော့မေတ္တာထားရင်မေတ္တာရှောင်ပြန်ရတဲ့သဘောပေါ့ကွာဒါသားဆိုနေမုံကျွန်တော်ကမေတ္တာထားတော့သူကလည်းကျွန်တော်မေတ္တာပြန်ထားမှာပေါ့နော်နော်ဆရာတော့ဘာဆိုင်လို့လဲမင်းလိုမေတ္တာမျိုးကတော့ရမေရှာခုံဖနက်တို့လက်ဝါတို့ပဲရစရာရှိတယ်။အေးမင်းလိုမေတ္တာထားတိုင်းပြန်ရမယ်ဆိုရင်နှိမ့်မုံနေကကလေးစေအောင်လောက်ရပြီ။တော်တန်တိတ်မင်းပါဆက်ပဲ။မင်းနဲ့နှိမ့်မုံကဘာဆိုင်လဲဘာဆိုင်လဲ။အော်ဒါဆိုမင်းနဲ့ရောငါကကျေးဇူးရှိတယ်ကွ။ဘာမင်းကနှိမ့်မုံနဲ့ကျေးဇူးရှိတယ်ဟုတ်လား။ဟုတ်တယ်အဲ့လေတိတ်ဟုတ်တာပေါ့။သူ့အဖေကြီးပိုးထီတော်ကစေကန်းကိုထမ်းပြေးတာ is go ကွ။မှတ်ထားပါကလေး။အေးလေမင်းထမ်းပြေးခဲ့တာဟာသူ့အဖေကြီးဆိုရင်မင်းကျေးဇူးကိုသူ့ဖေကြီးကပဲဆက်မှာပေါ့နှိမ့်မုံနဲ့ဘာဆိုင်လဲနော်ငါနော်ကဲတော်စမ်းမှာကွာအရှိမရအဖက်မရစကနိုင်လူမနေချစမ်းမှာနေဟောမင်းတို့ဘာပြောပြောနှိမ့်မုံကမြိုင်းသားကကားသမားတယောက်နဲ့ရှင်းငန်နေရကွာကျွန်ုပ်မြိုင်းသားတောင်းတော့ကတွေ့ခဲ့တာသူ့အဖကိုပြန်မပြောပါနဲ့ဆိုပြီးကျွန်ုပ်ကိုတော့ပိတ်လိုက်သေးတယ်ဆရာတွတ်နေဗျာဒီကိစ္စတွေကိုဘာလို့အခုမှပြောရတာလဲကျွန်ုပ်မှညညခြေအေးဝမ်းရောင်လိုက်ရတာစည်းကန်းတော့ပြယူရတယ်ဗျာကျွန်တော်အပြစ်ပဲဖြစ်ရပြန်ပြီငါမှာတော့မျက်နှာသားလေးများရှာမလားလို့သူတို့အိမ်မှာထင်းခွဲပေးရရှေးခက်ပေးရပြိုးနှုတ်ပေးရလုံလိုက်ရတာဖက်ဖက်ကိုမောလို့အခုတော့နင်ကဒီလိုလုံရတယ်ပေါ့လေနင်းမုံရဲ့လုံအောင်ကွာလုံအောင်ကွာဇောကြီးကဒေါသတကြီးနဲ့အုတ်ခဲကိုကောက်ကတက်ပင်စီကိုပြစ်ပေါက်လိုက်ရတက်ပင်ကိုထိပြီးတကလာသူ့ဘာသာအေးဆေးဆေးနေတဲ့ကြားရဲ့ဦးခေါင်းကိုအုတ်ခဲနဲ့ထုခံလိုက်ရတာမို့ကြာကြီးလဲဒေါသတချီနဲ့ဟင်းလိုက်ပါတော့တယ်။ကြာတကောင်ဟင်းလိုက်တာနဲ့ကြံကြားနှစ်ကောင်ကလည်းဇတိုက်ဇတိုက်ဟင်းလိုက်ချေရတတော်လုံးစုညံသွားပါတယ်။ဟေးမင်းတို့ဘာရသေးခေါ်နေတယ်ကွမြ мян စင်ခဲ့ကြ။ဟုတ်ဟုတ်ကဲ့။ဘာရသေးခေါ်တယ်ဆိုလို့ကျွန်တော်တို့အားလုံးတောင်းအောင်ကိုစင်ခဲ့ကြတယ်။ကြာကိစ္စပြီးပြန်တော့တောင်းအောင်စင်ရတဲ့ကိစ္စကြီးကလည်းမတက်တာပါလားနော်။ဆရာတို့ရေဟိုကောင်နေအုပ်စုအခုလောက်ဆိုရင်မှတ်သားလောက်ပြီးထင်နေဗျနော်။သူတို့မှတ်သားလောက်မဖြစ်ပဲကျွန်တော်တို့ဖြစ်နေပါအောင်မယ်စောကြီးရဲ့ဘာမှဖြစ်เสียအကြောင်းမရှိပါဘူးဗျာကျွန်တော်တို့အောက်ကိုရောက်ရင်ဘာရသေးရဲ့မလန်မကန်းမှာလဲလဲပြိုပြိုဖြစ်ရဲ့တုံးလုံးပက်လက်ဖြစ်နေကြတဲ့တပ်ပုရောအုပ်စုကိုတွေ့ရတယ်ကဲတကာတို့ပဲအာဏာနာနေပြောရတော့မှာပဲမိန်တော်မူပါဗျာတပ်ပုရောအုပ်စုကတော့တကာတို့မြင်တဲ့အတိုင်းပဲတောင်ပေါ်ကနေကြားလိုက်လို့ပြင်းစင်ကြတာအပြူပြူအလဲလဲနဲ့အားလုံးပဲထိတ်ပေါက်ခေါင်းကွဲဖြစ်ကုန်ကြပြီကောင်းတယ်ဒီတော့တကာကြီးတို့ကိုဘာရက်တဲ့မြစ်တာရက်ခံချင်ပါ रे ဒီကြံတဲ့ပစ္စည်းတွေကိုသူတို့အုပ်စုကမတင်နိုင်ကြတော့လေတကာကြီးတို့ကပဲတဲပေးကြပါလို့မြစ်တာရက်ခံပါ रे ဘာရက်တဲ့စကားကြောင့်ကျွန်ုပ်ရဲ့လူတွေမျက်နှာကရှုံ့မဲ့ကုန်ကြတယ်ဘလူးတံများသေးစားတဲ့မျက်ခွက်တွေဖြစ်ကုန်ကြပြီဒါပေမဲ့လည်းကုသိုလ်ရှိမှမျက်နှာရှုံ့နေရင်လည်းမဖြစ်ပြန်တာမို့ကျွန်ုပ်ကပဲလောဆောင်ရတယ်ကဲလာတို့လူတွေနေမဝင်ခင်လေးတင်လိုက်ကြအောင်ဟဲ့ကျွန်ုပ်တို့မှအလုတ်ကိုခုတ်ကက်ချင်သူတယောက်မှမပါကြမိမဲ့တပူရောအုပ်စုကိုကြည့်ပြီးခိုကက်ချင်စိပေါက်လာရှာတာကအမှန်ပဲအေးစေးပဲဒီကောင်လေးတရားရတာကနင်းနေရဲ့ဘာရသေးကိုမူလကြီးလောက်တာကဟွန်းဟုတ်တယ်ဟိုကတုံးဆိုခါကိုကင်ပြီးအော်နေလိုက်တာဘာမှမဖြစ်တာကဲပါကွာပြောမနေကြပါနဲ့တော့လှုပ်ရှားရှိရတာလှုပ်ကြရအောင်တော်ကြဘာရသေးစိတ်မကောင်းဖြစ်နေပါမယ်ဒီလိုနဲ့ကျွန်တော်တို့အုပ်စုလည်းတပူရောအုပ်စုကိုစာအုတ်ခဲတွေဘီလက်မြေအိတ်တွေကိုတောင်ပေါ်ကိုထန်းတင်ကြရပါတယ်တကမှုရဲ့လမ်းတချို့အရှောင်မှာရှေးမှသွားနေကြတဲ့ဘိုက်ကလေးမှာရုတ်တရက်ရှက်လိုက်ပြီးတော့ဆရာတွေ့ရဲ့အကွက်တော်ဝင်ပြီဗျမောရတယ်ကြတဲ့ဘာအကွက်ဝင်နေရလဲဟိုမှာလေနေတဲ့ပြောင်ကြီးမဟုတ်ဘူးတွေ့လားဟင်ကုတူလာပြူတာနင်းကပြားဖို့အောင်မလို့လားကျွန်တော်စကားကြောင့်ဘိုက်ကလေးကငခုပြုံးပြုံးလိုက်ပြီးတော့ဆရာတွေ့စောင့်ကြည့်ပါအောင်အဲ့နောက်ဘိုက်ကလေးလဲခေါင်းကိုပစိုးဖြစ်ပတ်လိုက်ပြီးတော့တန်ချောင်းရှိတစ်ချောင်းကိုယူပြီးပြောင်ရှိရာတစ်ပင်ပေါ်ကိုတက်သွားပါတော့တယ်အဲ့နောက်ပြောင်းအောင်ကိုတန်ချောင်းထိပ်ဖြည့်ဖြည့်ချင်းထိုးပြီးတော့ဖြုတ်တယ်။မကြာမီပြောင်းအောင်လည်းတန်ချောင်းထိပ်ဖြားမှာပါလာတယ်။
ပြားတွေကသူတို့ပြားအောင်မှတန်းချောင်းထိတ်မှပါလာတာကိုသိရမှတူ။ဘိုက်ကလေးလည်းတန်းချောင်းကိုဖြင်းင်းစွာခွာမှပြီးတော့တောင်းကိုသွားရလမ်းအတိုင်းပြန်ဆင်းသွားရ။ကျွန်တော်လည်းဘိုက်ကလေးဘာလို့မှကိုသိလို့တောင်းအောက်ကိုလိုက်ကြည့်ရ။ဘိုက်ကလေးကတောင်းအောက်ကိုရောက်ခါနေခမူလေးပေါ်ကိုတိုးကပ်သွားတာကိုတွေ့လိုက်ရှာပါရယ်။ထိုကကြမှာပင်ကျွန်တော်လည်းဘိုက်ကလေးရဲ့အကြံကိုရှိမိပါရယ်။တောင်းကမူနဲ့တောင်းအောက်ကတိတ်မဝေးလာအောင်အထူးသဖြင့်တပ်ပုရောအုပ်စုထိုင်နေတဲ့နေရာနဲ့အတော်ပင်နီးလာတယ်။ဘိုက်ကလေးလည်းတန်ချောင်းကိုဝှေ့ရမ်းကအားယူလိုက်ပြီးတော့တပ်ပုရောအုပ်စုထဲကိုပြစ်ချလိုက်တယ်။ဘိုက်ကလေးလက်မှန်းကကွက်တည်ပင်ပြောင်းအောင်ကတပ်ပုရောအုပ်စုအလေကိုပုတ်ကင်းပြုတ်ချသွားတယ်။ဟာဘာကြီးလဲဟာ။ဟာပြောင်းအောင်ကြီးဟာပွားတာပဲ။တပ်ပုရောလူစုလည်းဝမ်းသာအားရဖြင့်ပြောင်းအောင်ကိုကောက်လိုက်ချိန်မှာပြားတပ်ဖွဲ့ကြီးကသူတို့ရဲ့အတိုက်မျောယတနာတိုက်ပြောင်းအောင်ကြီးစီကိုတချိန်တို့ပြေးဆင်းသွားပါရင်ငါတို့နေရာကိုထိပါတဲ့လူတွေတိပြီးတော့တပ်ပုတို့လူစုကပထမမှဘာမှမသိကြောက်နေကြတယ်။ဟင်ဘာတန်တွေလဲဟာအချိန်တွေကိုတိလိုက်ချိန်မှာတော့ပြားတွေရဲ့တိုက်ခိုက်မှုအောင်မှအလူးလဲခံရတယ်။အမလေးပြားတွေပြပြားတွေအောင်မလေးပြအောင်မလေးပြဆိုတဲ့အတန်တွေကတတော်လုံးကိုစီညံသွားပြီးတော့တပ်ပုတို့အုပ်စုလည်းခြေဦးတက်ရာကိုပြေးကုန်ကြပါတယ်။မထူးပေါ့ပြေးလက်စာနဲ့ရွာရအောင်ပြန်ပြေးကြတာကောင်းတယ်။အောင်မလေးပြအသေးပါပြီဗျာ။ဟုတ်တယ်။ဘာရသေးလဲဒိုးတွေပြေးမိပြေးရပြေးကြနေလို့ထင်ပါပဲ။အာလာလာ။တပ်ပုရောအုပ်စုကပြားတုတ်တာကိုအထူးအခွင့်ကောင်းယူပြီးပြေးကြရ။ဘာရသေးမှာတားချိန်မင်းမရလိုက်ရှာအောင်။ပြင်းလဲပြင်းဖြင်းလဲဖြင်းဆိုတော့အခုလိုဖြစ်သွားတာပို့ပြီးတော့အကြိုက်တွေ့သွားကြတာပေါ့လေ။ဘိုက်ကလေးရဲ့လက်ဆုပ်မှုကြောင့်နောက်ဆုံးရလက်ကသူတို့ကိုယ်စားကျွန်ုပ်တို့မှာအလုပ်ပို့လို့ရခြင်းဖြစ်ပါတယ်။ဘိုက်ကလေးနင့်အကြံကြဟောက်အခုငါတို့မှာနှစ်ဆပို့လို့နေရပြီကောင်းလားဟော။ကောင်းတာပေါ့ကုတူရေးပဲဥစ္စာပို့လို့တော့ကုတူရတာပေါ့လို့ဟုတ်ဘူးလားမင်းကဒါပဲပြောနေငါတို့မှရှာထွက်နေပြီဟောအဲဥတ္တပိမနေ့ပြန်ရွာပြန်ရမှာနော်ဇကဥကကျွန်တော်တို့ဘက်ကိုလှည့်လာပြီပြန်ချင်တာများအခုပြန်လည်ရှာပါတယ်ကွာရွာမကမောင်ညက်ရဲ့စိတ်ကိစ္စကပြီးသေးရမဟုတ်ဘူးနော်ကျွန်တော်လည်းတို့ရဲ့နိုင်ွက်ကိုကိုင်းလိုက်ရပါစက်ပိတ်သွားကြပါတယ်အမှန်ပြောရရင်ယခုလိုကြုံတော့ကြုံခဲလောက်အားကုတူပွဲကြီးကိုကျွန်တော်နှွှဲချင်နေတာကကြားခဲ့ပြီကျွန်တော်ဘဝမှာအကုသို့တပိတ္တာရှိခဲ့လျက်ကုသို့ကတပဲသားပင်ရော့ရော့မဟုတ်ပါလားဒါကြောင့်လဲအခုလိုပွဲမျိုးမှာမှကျွန်တော်မစင်နှွေးရင်ကျွန်တော်လောက်မိုက်မဲသူရှိပါအောင်မလားဒါကြောင့်လဲအဖော်လိုနေတဲ့ကျွန်တော်ဖို့ဘိုက်ကလေးတို့အုပ်စုကိုချော့တခါကြောက်တလဲဖြစ်တွဲခေါ်နေရပါတယ်ညနေဆောင်လာတော့ကျွန်တော်တို့လည်းအလုပ်ကိုနာပြီးယာယီအိတ်ဆက်ရံသွပြားများဖြင့်အမိုးပြုတ်လွန်လိုက်ကြတယ်ဒါပေမဲ့ဖျားခေါင်းကနှစ်ထည့်ဘာရသေးတောင်ပေါ်မှာဒီတိုင်းအိတ်လို့ဖြစ်ပါမလားဒီတိုင်းမအိတ်ခိုင်ပါဘူးတကားတို့ရဲ့ကဲလားတောင်အောက်ကိုလူတချို့လိုက်ခဲ့အားလုံးစီစဉ်ပေးလိုက်မယ်တင်မဘိုက်ကလေးတို့လူစုဘာရသေးနဲ့လိုက်သွားကြတယ်ထူအခါမှကျွန်ုပ်လည်းပတ်ဝန်းကျင်ကိုလည်လာခြင်းပြုရပါတော့တယ်နေဝင်ဖြိုးပြစည်းစာရှောင်းကလွမ်းဖွယ်ရာကောင်းလာပါတယ်တောင်ဆွေတောင်တန်းတောအုပ်တို့ကမှိုင်းပြပြဒီနေရာမှာဖယားတီတာတိတ်ကောင်းတဲ့စိတ်ကိုပဲဒီတဝိုင်းရဲ့အမြင့်ဆုံးတောင်ကုန်းလေးဖြစ်စိတ်ငြိမ်တဲ့နေရာလေးဖြစ်တော့တရားအထုတ်ကြမဲ့သူတွေပတိလာစိတ်ကြမဲ့သူတွေအတွက်တိတ်အေးချမ်းတဲ့နေရာလေးပဲကျွန်တော်ဘလောက်တွေးနေမိတယ်လဲမသိဘူးစူစူညံ့ညံ့အတန်တွေကြောင့်လှည့်ချိန်ပြီးတော့ဘိုက်ကလေးတို့လူစုထမင်းတောင်းတဲ့အိတ်ဆရာဆောင်ခေါင်းအုံးဖျားများကိုတည်လာကြတယ်ဟင်းနှံကမှွေးနေရပဲဟင်းနှံလေးကြားနဲ့ဘိုက်ကလေးအလိုလိုစလာတာမို့ထမင်းတောင်းတဲ့ဟင်းအုပ်ကိုအလေမှချပြီးငပြောပတ်များခင်ကညစာအတွက်အသင့်ပြင်နေခိုင်းအုံကနေမိတန်ကြီးနဲ့အတူတပင်ထမ်းမှတောကြီးကန်းတွေဝေါကနေထပြန်သွားကြပါတော့တယ်။ဟာဘာဖြစ်တာလဲ။အုံကနေကြသွားတဲ့နေရာကိုပြေးသွားကြတော့ဟာနွားကောင်း၆ကြီးကျွန်ုပ်ကိုယ်တိုင်ကြက်သိန်းငွေညင်ထပ်သွားခဲ့တာကအမှန်။ဒီလိုနေရာမျိုးမှာကျွန်ုပ်တို့ထံကိုတကူးတကလိုက်လံချောင်းမဲ့သူကိုတွေးမရအောင်ဆက်ဆက်ရတော့ထထဘာညာကွိကွရေများလား။ဟာဒီလိုနေရာမျိုးမှာဘာမှမရှိပါဘူး။တော်ကြီးကနေမနိုင်တနိုင်သေးလာပြီးတော့လွတ်ကြတာပဲဖြစ်မှာပါကျွန်တော်စကားကြောင့်သူတို့မျက်နာတွေဝန်းလက်သွားကြပြီးစိတ်တသက်ရသွားကြတယ်ဟုတ်တယ်ဟုတ်တယ်ကြီးကန်းတွေအစာမှတ်ပြီးတော့တည်လာတာဖြစ်ရမယ်အားလုံးကစိတ်လက်ပေါ်ပါစွာဖြင့်ထမင်းစားဖို့ပြင်ဆင်နေခိုင်းပါပင်ဘိုက်ကလေးကတဆက်ခန်းထလာတယ်မဖြစ်နိုင်ဘူးထဲနေတော့ဆရာတော့ဒီနွားကောင်းချောက်ကကြီးကန်းနှုတ်သီးနဲ့ဘယ်နည်းနဲ့မှမချိနိုင်ဘူးကျွန်ုပ်ကကြံလို့များမသိစေရန်မျက်စိတွင်တွင်မှိတ်ပြပေမဲ့ဘိုက်ကလေးကတတိထမီးရံမတူဘဲနဲ့ဆရာတို့စဉ်းစားကြည့်နော်။အာတော်ကွာမစဉ်းစားနိုင်ဘူး။ဒီမှာဘိုက်စာနေပြီးစားကြမယ်။ကျွန်တော်လည်းဘိုက်ကလေးစကားကိုအတင်းဖြတ်ပြီးဟင်းအုပ်ကိုဖွင့်လိုက်ရ။စားထားတဲ့ထမင်းလောက်ပင်လေချောင်းထဲမှာပြန်ခုံထွက်သွားလေသလားမသိဘူး။
အတန်ကြီးကမြေကြီးပင်တုံသွားတယ်။တောချောက်တယ်တောချောက်တယ်။တန်ချောင်းကသမင်းဝိုင်းကိုလှည့်ပတ်ပြေးပြီးអော်နေတယ်။တတော်လုံးကအတန်နေပြန်လဲတိတ်ဆိတ်သွားပြီးတန်ချောင်းပြေးတယ်မှတပါဘာမှမကြားရတော့။ဟာတန်ချောင်းငင်းငင်းနေစက်မှာကွာ။၆၆ကျွန်တော်မှတန်ချောင်းကိုဟန့်လိုက်ရင်ရှေ့နောက်ကိုမျှော်ကြည့်တယ်။ပိမ့်ပိမ့်မှောင်နေတဲ့တောဥကပကတိငိန်တက်နေတယ်။ကဲပါဗျာသူကသာတောပဲ၆၆တောပဲမှောက်မှောက်သမင်းတော်ဝအောင်စားမဖြစ်မယ်။ချုပ်တော်စားပြီ။ပြောပြောဆိုဆိုပြပိုက်ကလေးကထမင်းကိုကြုံတုတ်တော့ရာကျန်သူတွေကလည်းစားလောင်နေကြပြီမို့ဘာတန်ကုန်းမှဂယုမထနိုင်တော့ပဲငပိရေမြင်ငပိဖုံနဲ့လွှေးကြပါတော့တယ်စားနေရင်မှငပိရေလည်းကောမြင့်မီးဖုံလည်းပြောင်းချင်ရာလဲပတ်နေတဲ့ဆက်ကြီးလိုတရှူရှူတရှက်ရှက်နဲ့ဖုံလိုက်ဖုံလိုက်ဖြစ်သွားပါတယ်ကဲကွာဘိုက်ကလည်းမဝသေးဘာမှလည်းမရှိတော့ထမင်းကြီးစားကြတာပေါ့ထမင်းဖြူကြီးတက်တက်လွှေးကြတာမို့အားလုံးမှလက်နေမသွားပါဘူးထို့အကိုက်မွေးကြိုင်လာတဲ့ဟင်းနဲ့တမျိုးကနှကောင်းဝါကိုတွန်းဝင်လာတယ်။ဆရာတော်ဒါကြက်ကြော်နဲ့မွေးနေရပဲ။ဟုတ်ပါ။အာမဟုတ်ပါဘူး။ဒါစိတ်ကင်းနဲ့မှာကွာ။လာပြန်ပြီလားဒီစိတ်။ဒီစိတ်ကအခုလိုဖြစ်ရတာ။တခြားဟင်းနဲ့လို့ပြောစိတ်နဲ့လို့မပြောနဲ့။ကာလာသားကောင်ကိုငုခဲရဲ့စကားကြောင့်အာလုံးပြောစစ်စစ်ဖြစ်သွားကြတယ်။မွေးကြိုင်လာတဲ့ဟင်းနဲ့ကတပြေးပြေးနဲ့ပို့ပြီးတော့နီးလာတယ်လို့ထင်ရတယ်။လူသူမနီးတဲ့တော်ကြီးထဲမှာဒီဟင်းနဲ့ကခြောက်ချားစရာပဲကောင်းလာပါတော့တယ်။သူအခိုင်တောဆက်တနေရာမှာမီးရောင်ကိုလှစ်ခနေတွေးလိုက်ရှာပါတယ်မီးရောင်နဲ့အတူလူနှစ်ယောက်တစ်ယောက်ကအဖိုးအိုကျန်တစ်ယောက်ကမိန်းကလေးမိန်းကလေးလက်ထဲမှာအငွေတထောင်ထောင်ထားနေတဲ့ဟင်းခွက်မိန်းကလေးကသပင်ဖားလျားချပြီးအဖိုးအိုကစောင်းတထည်ကိုခြုံထားတယ်ကျွန်တို့အားလုံးတော်တော်များမှလုံးမိပဲစိုက်ကြည့်နေတယ်အတန်ကြာမှဘာရတိရဲ့တပည့်ကပ္ပယာကြီးကဟေးဘာကိစ္စလဲဟဲ့ဩဘာရတိကညနေကပြောသွားတယ်လေနေစီမှာဧည့်သည်တွေလာလိုက်မယ်ဟင်းချက်ပြီးသွားလိုက်ပါဆိုလို့ငါမီးလေးကိုခေါ်ပြီးတော့လာပို့တာဟင်းချက်နည်းနည်းနောက်ကျသွားတယ်။အော်ဒါနဲ့အဖိုးကဘေးရွာကလည်းအင်ပိုင်ရွာကလည်းဒီကနေနည်းနည်းတော့ဝေးတယ်။ဘာရသည့်စကားမပယ်ရှားလိုရနဲ့မဖြစ်ဖြစ်အောင်စီစဉ်ရတာကြက်သားဟင်းတစ်ခွက်ပဲချက်နိုင်တော့တယ်လေ။ကျွန်တော်တို့မှာကြက်သားဟင်းဆိုလို့ဘိုက်ထဲကတကွီကွီနဲ့ဖြတ်သွားကြပြန်ပါတော့တယ်။ဘိုင်မဝတရားနဲ့အတော်ပဲကြက်သားတဲ့ဒါပေမဲ့တောချင်းမြမဲချင်းမှာဖြူဝင်းလှပါတဲ့မိန်းကလေးနဲ့ကြက်သားဟင်းကွက်ပြီးတော့ရိုးစွစွအဖိုးချင်းအားလုံးကိုပေါင်းဆက်ကြည့်တော့ကြောချမ်းမိတာကတော့အမှန်ပဲဒါပေမဲ့ကပ္ပယာကြီးကအေးအေးဆေးဆေးပြောနေတာမို့ကျွန်တော်ရဲ့ပူပန်မှုကအတန်ငယ်တော့လျှော့သွားတယ်ဒါဆိုရင်လည်းကျေးဇူးတင်ပါတယ်ပြပြပကန်လှည့်ပေးလိုက်မယ်ရတယ်လေဒီတိုင်းပေးထားခဲ့မယ်မနဲ့ဝါခေါ်ရင်မှအဝင်ယူမယ်ကဲဒါဆိုရင်တို့သွားတော့မယ်တို့ရမှာတော့ငါမြေမကဟင်းချက်ကောင်းမှကောင်းဗျာစားကြစားကြအာရပါရစားကြကုန်ချိုးတက်နေတဲ့သွားတွေကိုပေါ်အောင်ရှည်ပြရင်မြေဖိုးနှစ်ယောက်မိတုတ်ကိုကင်ကအမောင်တဲကိုတိုးဝင်သွားပါတော့တယ်ကျွန်တော်တို့လူစုကမွေးပြက်နေတဲ့ကြက်သားဟင်းပကံကိုကြည့်လိုက်တယောက်မျက်နှာတယောက်ကြည့်လိုက်ပြည့်ရှိနေကြတယ်ဘသူမှတော့မှတ်နိုင်ရဲ့ကြအောင်ဘာရတရတခါတလေဒီလိုပဲဗျာဧည့်သည်တွေရောက်လာတော့မယ်စားဖို့တောက်ဖို့အခက်ခဲရှိတယ်ဆိုရင်သူကကြိုသိနေပုံရှာတယ်ဗျာဒီလိုပဲတွေ့တဲ့ရွာမှာတယောက်ယောက်ကိုတော်ဝင်ပေးပြီးတော့အစားအသောက်ကိုပို့ခိုင်းနေကြ။ဩဒီလိုလား။ကပိယာကြီးစကားကြောင့်ကျွန်ုပ်တို့မှစိတ်တရားရသွားပြီးတော့ဟင်းနှံကိုအခုမှကြာကြာနာနာရှူဆိုင်နိုင်ကြပါတော့တယ်။ကျွန်ုပ်ကအတက်ကြီးဆုံးမို့ဟင်းကွက်ကိုဥစွာနှိုက်ပြီးတော့ဟင်းလည်းဆန်းပြီးတော့ကြက်သားဟင်းတစ်ဖက်ကိုစိတ်ထည့်လိုက်ပါရင်။နောက်လူတွေကလည်းကြက်သားတုံးတွေကိုအတီးတီးထည့်ပြီးထမင်းနဲ့အာရပါရအလွေအောင်မလေးဗျအောင်မလေးကျိုးပါပြီဗျကျိုးပါပြီ။ဘိုက်ကလေးရဲ့အော်တန်းကြောင့်အားလုံးလမ်းပြန်သွားကြတယ်။အာကျိုးပါပြီ။သွားရင်ကျုပ်ကောင်းပါပြီ။လှုပ်ပါအောင်လှုပ်ပါအောင်။ဘိုက်ကလေးကပြောပြောဆိုဆိုပါဇက်ထင်းမှကြက်သားတုံးကိုထွေးလိုက်တယ်။ဒီမှာတွေ့လား။ကြက်သားတုံးမဟုတ်ဘူးဗျ။ကြောက်ခဲတုံးတွေ။ကြောက်ခဲတုံးတွေဗျ။ဘိုက်ကလေးပြရာကိုလိုက်ရောက်မှိန်မှိန်ဖြစ်ကြည့်လိုက်ရာဟင်းအီးများနဲ့လူးနေတဲ့ကြောက်ခဲတုံးကိုတွေ့လိုက်ရှာပါတော့တယ်။ဟာဆရာတော့ကျွန်တော်ပကံထဲမှာလေကြောက်ခဲတုံးဗျ။ကျွန်တော်လဲစားနေတဲ့ထမင်းလုတ်ကိုထွေးကနေထွေးထုတ်ပြစ်လိုက်ရှာပါတော့တယ်။မြေကြီးပေါ်ကိုကြပြားကြရားကြည့်လိုက်တော့ကြောက်ခဲတော့မဟုတ်ဘူးချက်သားဘက်ဖြစ်နေပြန်တယ်။ဟာဒီမှာချက်သားဘက်အစ်စ်ကွာမင်းတို့ပြောလို့ထွေးလိုက်ရတာနှမျောစရာချင်း။ဟာအရေးတဲ့ဆရာတို့ကလည်းငက်ကြီးကြနေပြန်ပြီ။ဒါသွေးယူသွားယူမဟုတ်ဘူးဗျ။အေးမင်းတို့ပြောတာဟုတ်တယ်။ဟဲ့လို့ကပ္ပယာကြီးခொနကလူတွေကလူအစ်စ်တွေရောဟုတ်ရဲ့လား။ဘာရတိကြီးရဲ့တပည့်ကခေါင်းကိုတပြင်းပြင်းကုပ်ရင်းနဲ့ဟာလူမလူအစ်စ်ပါဗျ။ဟင်းလာပေါ်တဲ့မြေအဖိုးကိုကျုပ်တော့ထဲမှာထင်းခွေရင်နဲ့ခဏခဏတွေ့နေကြဒါဆိုဒါတက်တက်မဲ့လှုပ်တာပေါ့တက်တက်မဲ့လှုပ်ပုံတော့မရဘူးသူတို့ကြည့်ရတာ
ပါရတဲ့စကားကိုမပယ်ရှားပဲနဲ့စေတနာတန်တန်နဲ့လာပေါ်တာပါဒါဆိုကြောက်ခဲတွေကဘလို့ဖြစ်တာလဲဒါကတော့ကပိယာကြီးအတန်ငယ်စဉ်းစားရင်ပြုပြီးဟုတ်ပြီရွာကနေဒီကိုလာတဲ့ခကြီးကဝေးသားပြနောက်ပြီးလာတဲ့ခကြီးကတော်ရဲတောင်နဲ့မူကချော့အပမေပြီကြက်သားဟင်းတွေကိုနှိုက်စားပြီးတော့ကြောက်ခဲတွေကိုမကောင်းဆိုးဝါးကထိတ်လိုက်တာနေမှာကပိယာကြီးစကားကြောင့်ကျွန်တော်တို့မှာကြောချမ်းသွားတယ်ဒါဆိုရင်
ကျွန်တော်ရဲ့ channel အနေနဲ့အခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးရဲ့စက်သိမ်းပိုင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။